မင်္ဂလာပါ။အော်ရူမိုဂျူဒီကူတိဆောက်တာနဲ့ပတ်သက်ပြီးတော့ပြည့်ပြည့်စုံစုံလေးပေါ့နော်တနိုင်စုံဆွေးနွေးသွားမှာဖြစ်ပါတယ်။အော်ရူမိုဂျူတစ်ခုကိုပေါ့နော်အော်ရူဆာဗာမှာအလွယ်တကူတိဆောက်နိုင်အောင်စကဲဘိုးဆိုတဲ့ကွန်မန့်လေးတစ်ခုကိုအော်ရူဖရိုင်ကနေစပေါ်ပေးထားပါတယ်။ကျွန်တော်တို့စကဲဘိုးကွန်မန့်နဲ့စကဲဘိုးကွန်မန့်ကိုအသုံးပြုပြီးတော့အော်ရူမိုဂျူကိုလွယ်လွယ်ကူကူတိဆောက်တာကိုအရင်ဆုံးရှင်းပြပါမယ်။နောက်ပိုင်းမှာတော့ကျွန်တော်တို့စကေဘုတ်ကွန်မန့်ကိုမသုံးဘဲနဲ့ဆင်ခြင်းပေါ့နော်ဒီကိုဘာသာဒီဖိုင်လေးတွေဖိုလ်ဒါလေးတွေကိုတဆင်ခြင်းစီစောက်ပြီးတော့ step by step next discussion တွေမှာလေ့လာသွားပါမယ်ကျွန်တော်တို့ခုလိုလိုတဲ့စကေဘုတ်ကွန်မန့်နဲ့အိုဂျူအိုဒူမိုဂျူတစ်ခုကိုပေါ့နော်လည်းလည်းကိုဒီစောက်တာကိုလေ့လာကြည့်ပါမယ်ကျွန်တော်တို့ကိုဘိုင်မိုဂျူတွေကိုဒီစောက်ဖို့အတွက်ဖန်တီးထားတဲ့ custom add-on ဆိုတဲ့ဖိုလ်ဒါလေးကျွန်တော်တို့previous tutorial မှာကျွန်တော်တို့ဖန်တီးခဲ့ပါတယ်ကျွန်တော် add on ဆိုတဲ့ folder ကတော့ဒါ Oru ရဲ့ default module တွေရှိတဲ့ folder ပေါ့နော်ကျွန်တော်တို့ combine module တွေကိုတက်တက် folder တစ်ခုထဲမှာထားခြင်းတဲ့အတွက် custom ဆို custom add on ဆိုတဲ့ folder လေးကိုကျွန်တော်တို့ဖန်တီးထားပါတယ် custom add on folder ထဲမှာ module ဘယ်လိုတိဆောက်သွားလဲဆိုတာကိုကျွန်တော်စပြီးတော့တဆင်ခြင်းပြပြသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ plan ចောင်းကိုဒီရှိတဲ့ plan ចောင်းကိုပေါ့နော် CD နဲ့တဆင့်ချင်းဝင်သွားမယ်ဆိုရင်လည်းရပါတယ်ကျွန်တော် CMD ကနေတော့ run လုပ်ရပါတယ်ဒီကောင်ကတော့ဒါကတော့ပိုင်ချမ်းရဲ့ terminal ပေါ့နော်ဒါအတူတူပါပဲ CMT နဲ့ terminal နဲ့သူရဲ့အလုပ်လုပ်ပုံကြီးအတူတူပါပဲကျွန်တော်တို့ CO2 ERP development O2 page O2 တွဲဆိုတဲ့ folder အောက်ကိုဘူးလုံးလုံးစီသူရဲ့ plan ကြောင့်အရောက်နေပါတယ်သူရဲ့ O2 တွဲဆိုတဲ့အထက်ထဲမှာ O2 dashpin ဆိုတဲ့ file ရရှိတဲ့အတွက်ကျွန်တော်တို့တစ်ခါတည်း O2 dashpin ဆိုတဲ့ file ကိုတက်ပြီးခေါ်လိုက်လို့ရပါတယ် O2 dashpin file တွေက python file တွေဖြစ်တဲ့အတွက်ရှင်းမှာ python ဆိုရင် keyword ကိုထည့်ပေးရပါမယ် dhon ပြင်ကျွန်တော်တို့ o2 dashpin ကဒီ framework တစ်ခုလုံးကို manage လုပ်ထားတာဖြစ်တဲ့အတွက် o2 dashpin ကိုထည့်ပါတယ်ကျွန်တော်တို့ module ကိုတိဆောက်ဖို့အတွက်အသုံးပြုတဲ့ scaffold command ကိုဆက်ပြီးရေးပါမယ် scaffold scaffold okay နောက်တစ်ခုကတော့ကျွန်တော်တို့ဖန်တီးခြင်းတွေပေါ့နော်ဖန်တီးခြင်းတွေ module ရဲ့ name ဖြစ်ပါတယ်ညက်တက်တဲ့မိမိညက်တက်တဲ့ name ကိုပေးလို့ရပါတယ်ကျွန်တော်ကတော့ module 1လို့ပေးထားပါတယ် okay module name တွေကိုပေးတဲ့နေရာမှာစကလုံးတစ်လုံးနဲ့တစ်လုံးရဲ့ကြားထဲမှာ space ချလို့မရပါဘူး errors ကိုဒါမှမဟုတ် basket casing camping casing တစ်ခုခုသုံးပြီးပေးလို့ရပါတယ် module 1ကျွန်တော်အခုချိန်မှာ enter ခေါက်လိုက်မယ်ဆိုရင်ပေါ့နော် byton Odoo dash pin scaffold scaffold module module 1ခုချိန်မှာကျွန်တော်တို့အဲ့တော့ခောက်လိုက်မယ်ဆိုရင်သူဒီ module 1ဆိုတဲ့ module ကိုပေါ့နော် Odoo တွဲဆိုတဲ့ဟိုဓာကြီးအောက်မှာတိဆောက်သွားမှာဖြစ်တဲ့အတွက်ဒီအပြင်မှာပေါ့နော်ဒီနေရာကိုရောက်သွားမှာဖြစ်ပါတယ်ကျွန်တော်က custom addon ဆိုတဲ့ folder ထဲမှာတိဆောက်ခြင်းတဲ့အတွက်နောက်ကဒီ module ကိုတိဆောက်ခြင်းတဲ့နေရာပေါ့နော်ဒီနေရာကိုပြရပါတယ် custom addon custom addon ဆိုတဲ့ folder နေရာကိုပြလိုက်ပါတယ်ကျွန်တော် custom addon လို့ custom addon odoo dash bin အခုလိုမျိုးပေးလို့ရခြင်းကတော့အခုလိုလိုတဲ့ pattern ကြောင့်ပါ odoo dash ဆိုတဲ့အောက်မှာရောက်နေလို့ပါတကယ်လို့ odoo page ဆိုတဲ့အောက်ရောက်နေရင်တော့ odoo dash bin odoo dash custom addon ဆိုပြီးတော့ပေးရနိုင်ပါတယ်အခုလိုလိုကျွန်တော်တို့ကတော့ odoo dash ရောက်တဲ့အတွက် odoo dash ထဲမှာရှိနေတဲ့အတွက်ဒီ folder name ကိုတန်းပြလိုက်လို့ရပါတယ်အခုချိန်မှာကျွန်တော်တို့ enter ခောက်လိုက်မယ်ဆိုရင် custom addon ဆိုတဲ့ folder အောက်မှာပေါ့နော် module 1ဆိုတဲ့ name နဲ့ module တစ်ခုရောက်ရှိလာမှာဖြစ်ပါတယ်အဲ module 1နဲ့မှာတော့တို့ scaffold ကနေပြီးတော့ default ပေါ့နော် module တစ်ခုမှာပါဝင်သင့်တဲ့ folder လေးတွေ file လေးတွေကို auto ပေါ့နော်အဲ create လုပ်ပြီးသွားပါတယ်ကျွန်တော်တို့ထဲမှာဘာတွေပါလဲဆက်ပြီးအဲလေ့လာကြည့်လို့ရပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့အသေးစိတ်ကို next discussion တွေမှာဆွေးနွေးသွားပါမယ်ခုလောဆိုကျွန်တော်တို့ module 1ဆိုတဲ့ folder တစ်ခုကိုmodule 1ဆိုတဲ့ module တစ်ခုပေါ့နော်ဒါကိုအောင်အောင်မြင်မြင်တိစောက်ပြီးတော့ဖြစ်ပါတယ်ဒါကိုကျွန်တော်တို့Oru server မှာ install ဘယ်လိုလုပ်မလဲ uninstall ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်တို့ server ကို run ပြီးတော့ဆက်ပြီးလေ့လာကြည့်ပါမယ် Oru tutorial development ကတော့ကျွန်တော်တို့ previous tutorial မှာဖန်တီးခဲ့တဲ့ run configuration မှာကျွန်တော်ပါဒီ command ကနေပြီးတော့ run လုပ်ရပါတယ်ဒီကနေတော့ run configuration ဖန်တီးထားတဲ့အတွက်ဒီကနေအလွယ်တကူ run လိုက်ပါမယ်ဒါဆိုရင်သူရဲ့ပေါ် A09 နဲ့ဒါ server Oru server run နေပြီပေါ့နော်ကျွန်တော်တို့ browser ကိုသွားပါမယ်
Okay, that's no install mode. Wow, do I install PMP already? Do I take a install loader? I'm going to use it. Pro team module go low. I want to delete of it. Delete of your photos. So you know, the tomorrow, the open again. But module one go to delete of the like right click delete. Okay, tomorrow, you know, delete your dog. ဒီမိုဂျူကမရှိတော့ဘူးပေါ့နော်ကျွန်တော်တို့ဆောက်လိုက်တဲ့မိုဂျူကမရှိတော့ဘူးမြေကျွန်တော်ဒီမှာရှိသေးလားပေါ့နော်ဒါ browser refresh လုပ်ကြည့်မြေတင်ရှားကြည့်မြေရှိပါသေးတယ်โอเคအပ်ဒိတ် app လေးလောက်ကြည့်အောင်မြေတင်ရှားကြည့်မြေ Okay, update app list low line le chi ba le. Jano di module o bo no, di jano sao ke module folder ta khu long mo delete low line pe me le, jano server ma di kaung ga install low line de lou pi da bo no, ta chain install lou tha le twa di server bo ga ni lou wa ma pyet twa de ba u. Server bo ga ba lou wa pyet twa chin le so yin do jano lo di kaung mo di ba ma tu a view na khu chi ba le, tree view ne kanban view ba. ဒီကောင် list view ပေါ့နော် list view နဲ့ဒီဘက်က campaign view ပေါ့နော် list view ကိုတစ်ချက်နှိပ်ပြီးရင်ကျွန်တော်တို့စောင့်ခဲ့တဲ့ module name ဖြစ်တဲ့ module name ကိုတစ်ချက်နှိပ်ပြီးတော့ဒီအပေါ်က action action ကိုတစ်ချက်နှိပ် delete လုပ်ပြရပါမယ် okay ဒါကြောင့်ကျွန်တော်တို့အခုချိန်မှာ module 1 ကိုရှာကြည့်မယ်ဆိုရင်ဒါရှိမှာမဟုတ်တော့ပါဘူးကျွန်တော်တို့ဒီဟာကတော့အခုပြောပြခဲ့တာကတော့ module တစ်ခုကို create လုပ်မယ် server မှာ install လုပ်မယ် uninstall လုပ်ပြီးတော့လုံးဝဒီ server ပေါ်နေဒီ module clear လုပ်ပြလိုက်တယ်ဒါအစင်ပါကျွန်တော်တို့ပြန်ပြီးတော့ module 3 ခုလောက်ကို create လုပ်ကြည့်မယ်ဒီမှာ install ပြန်ပြီးတော့တစင်ရင်လုပ်ကြည့်ပါမယ်ကျွန်တော်ပိုင်းချိုင်း terminal ကိုသွားမယ်ကျွန်တော်အရင်ကဒီမှာ module 1 ကို create လုပ်ခဲ့တဲ့ command မှာအခုတော့ဒီ module 1က delete လုပ်ပြလိုက်ပြီ server ပေါ်မှာလည်း delete လုပ်ပြလိုက်ပြီဆိုတဲ့အတွက်မရှိတော့ပါဘူး CLS okay ကျွန်တော်တို့ module 1 module 1 ဆိုတဲ့နာမည်နဲ့ module 2 ကို create လုပ်ပါမယ် byteshow module-bin scaffold module name မှာ mod value ကျွန်တော် module 1 လို့ပေးထားပါတယ်သူရဲ့ထားမယ့် folder name က custom-addons custom-addons Okay, you know, the read Hachiba, cast add on, so I pull out my module one, so a name name module to Kuya Dabi, not a module to Kuya or Tabi create up on me. Module two, don't let me beat Havare. Okay, you know, you know, the read Hachiba, module two, so a name in it. Constant on for our ma, not a module to go, shall she let out? Dreamy a match about it. Module 3, so in a minute. Module 3, so in a minute. Module to go, constant on for our ma, tabido, this all about it. That's a module 3, so in a module to go tabido, shall she talk? General, that's a module don't go create loader, I mean, talk about it. Server ပေါ်မှာ ပေါ့ နော် ဒီ module တွေ ရရှိ မရှိ ကို တစ်ချက် ပြန် ပြီးတော့ ရှာ ကြည့် ပါမယ် mod value module 2 ကို ရင် ရှာ ကြည့် ပါမယ် မရှိ သေး ပါဘူး တို့ စောစောက လောက်ခဲ့ လို့ ပဲ update app list လုပ် ပြရ ပါမယ် တစ်ချက် နှိပ် ပါမယ် update တို့ ပြန် ရှာ ကြည့် ပါမယ် Okay, module 2 ရှိ နေ ပါတယ် module 3 လည်း ထပ် ရှာ ကြည့် ပါမယ် Okay, module 3 လည်း ရှိ နေ ပါတယ် module 1 module 1 ဆိုတာ လည်း ရှိ နေ ပါတယ် အဲ့တော့ module လို့ ရိုက် ကြည့် မယ် ပေါ့ နော် module ဆိုရင် တော့ module ဆိုတဲ့ နာမည် နဲ့ စထားတဲ့ module တွေကို သူက ပြ ပြီး မှာ ဖြစ် ပါတယ် module မှာ ကျွန်တော်တို့ module 1 module 3 module 2 ဆိုပြီးတော့ ရှိ ပါတယ် ဒါဆို ကျွန်တော်တို့ ဒီကောင်တွေကိုလည်းတကူ install လုပ်လိုက်မယ် install လုပ်လိုက်မယ်ကျွန်တော် module 1 ကိုပေါ့နော် install ပြန်လုပ်ပြပါမယ်
install. 오케이, okay, 다소인 여러분, 인스톨에 필요한 인스피레이터, 디 모듈 1 소리에 들어온 편이라는 모듈을 모두 사와의 오류 튜토리얼 더블 오류 튜토리얼 데이터베이스 소리 데이터베이스 테마 인스톨을 진행하 어미인 또 아미 피마리 또 인포리오 레지 나이 마리 여러분 여기 너를 채드리 다 하지 마 차원어 차 모듈에 차 애플리케이션이 마소인 또 애플리케이션 아이콘이리 바니 바리 여러분 예 모듈 마로 ဒီ icon မရှိသေးတဲ့အတွက်ပေါ့နော်မထည့်ထားရတဲ့အတွက်ကိုယ်တော်လေးတော့တုံးလေးနေပြီအဲမိုဒူလ်ကြီးဟိုအန်ဒီမိုဒူလ်1ဆိုမှာလေးတော့တုံးလေးနေပြီပုံနေပါတယ်ဒီနေရာလေးမှာဆိုတော့ဒီတခြားapplication တွေရလိုပဲပေါ့နော်တခြားဒီapplication တွေလိုပဲပေါ့နော်ဒီ icon လေးကိုထည့်ကြပါမယ်ဒါကလည်းကျွန်တော်တို့ဒီမိုဒူးပေါ့နော်မိုဒူး1ဆိုတဲ့မိုဒူးထဲမှာအဲသူရဲ့ default ပါလာတာကတော့ဒီ create လုပ်ပေးထားတာကတော့ controller demo model security view ပေါ့နော်ဒါတော့ဒီထဲမှာဒီပုံနဲ့ပတ်သက်တာတွေအနောက်ဒီ front နဲ့ပတ်သက်တဲ့ JS2 CSS2 ပေါ့နော်ဒါတွေနဲ့ပတ်သက်တဲ့ folder အတွက်ကိုအဲ folder တစ်ခု static folder တစ်ခုစောက်ပေးရပါမယ် directory S-T-A-D-I-C status bar okay status is ma new directory to a description so that directory to put tabi tisao bia ma me D-S-C-R-I-P-D-I-O description okay description so that folder ma jano ro sao page ne name me bo no name bo no ro png file yin phit ka ma me copy description ne o paste like ပါမယ်။ တော့ JPEG မဟုတ်ဘူးပေါ့နော်။ဆိုရင်အဲဒီပုံရဲ့ name က icon icon ဖြစ်ရမယ်။ type ကတော့ png ပေါ့နော်။ jpg လေးရပါတယ်။ပြီးရင် okay ပေါ့နော်။ add ဒါကြတဲ့တော့ description ထဲမှာ icon တော့ png နဲ့တစ်ဆင့်ရောက်သွားပါပြီ။ဒါ static description icon ကျွန်တော်ရဲ့ panelထဲ module module 1 အဲဒီထဲမှာ static ဆိုတဲ့ folder တစ်ခုစောင့်မယ်။ description ဆိုတ so ဲ့ folder တစ်ခုစောင့်မယ်အဲ့ဒီထဲမှာကျွန်တော်တို့အဲဒီနေရာလေးမှာပေါ့နော်ဟိုဂျင်တဲ့ပုံလေးကို icon.png ဆိုတဲ့ file လေးနဲ့ create လုပ်ပေးလိုက်ရပါမယ်ကျွန်တော်အခုလိုမျိုးဒီစောင့်ပြီးသွားပြီဆိုရင်တော့ဒီ module ကိုကျွန်တော်တို့ upgrade လုပ်ပေးဖို့လိုပါတယ်ကျွန်တော်တို့ဒီဘက်က asset 30 ပေါ့နော်ဒီချက် name upgrade upgrade လုပ်ရဲဆိုတာကတော့ဒီ module ထဲမှာအခုလိုမျိုး coding အပြောင်းအလဲရှိတာဒါမှမဟုတ်တစ်ခုခုပေါ့နော်အပြောင်းအလဲရှိသွားတဲ့ဟာတွေကို effect ဖြစ်ခြင်း upgrade လုပ်ပေးရပါမယ်။ဟိုပြန်ရှာကြည့်ပါမယ်။ဒါနဲ့တော့ဒီမှာ icon ကမတက်သေးဘူးပေါ့နော်။ refresh လုပ်ကြည့်ပါ။ server rerun ကျွန်တော်ကြည့်ပါ modulary one okay ဒါဆိုရင်တော့ကျွန်တော်တို့ ကျွန်တော်ကတော့ကျေပုံလေးပေါ့နော်ကျေပုံလေးပေးထားတယ်ကျေပုံလေးဒီမှာကျွန်တော်ကြည့်ပါ icon မဟုတ်နော် icon static description icon ရဲ့ပုံလေးကကျွန်တော်ကျေပုံလေးပေးထားပါတယ်ကျေပုံလေးကဒီကျွန်တော်တို့ရဲ့ module ရဲ့ logo ပုံလေးအဖြစ်ရောက်ရှိနေမှာဖြစ်ပါတယ်โอเคကျွန်တော် module 2 ပေါ့နော် modulary dw2 module 2 မှာတစ်ဆက်သေးဒီကျေပုံလေးကိုထည့်ပြပါမယ် module 2 ပေါ့နော် module 2 folder သူထဲမှာ right click ထောင်း new directory sdatic static
folder status folder ထဲမှာ sub folder အနေနဲ့ description ဆိုတဲ့ account ထပ်ဆောက်ပါမယ် description description okay description ထဲမှာကျွန်တော်တို့ဆောစောတော့ပါဘောเนาะဒီကိုထည့်ခြင်းတဲ့ပုံလေးပေါ့ဒါလေးကို copy ကူ ဒီမှာ paste ချသူရဲ့ဒီ icon name က icon icon ဖြစ်ရမယ်တော့ png ဖြစ်ရမယ်ပေါ့เนาะဒါဆိုကျွန်တော်တို့ဒီထည့်ခြင်းမှာ icon.png နဲ့နောက်ထပ် ဒီပုံလေးတစ်ခုရောက်သွားပါပြီ။ဒါဆိုကျွန်တော်တို့ဆာဗာကိုရီရန်ပြန်လုပ်မယ်။ဘရောင်းဇာကိုရီဖရက်ရှ်ပြန်လုပ်မယ်။ဒီကျွန်တော်တို့ လောက်ထားတဲ့ module ကို upgrade လုပ်ပါမယ်။ SaaS form ကနေပြန်ရှာကြည့်ပါမယ်။ကျွန်တော်မရသေးဘူး။ကျွန်တော်လုပ်ခဲ့တာက module 3 ပေါ့နော်။ module 3 မှာ sorry ညကျွန်တော် module 3 မှာလုပ်ခဲ့တာဖြစ်တဲ့အတွက် module 3 ပေါ့နော်။ဒါနဲ့ module 3 မှာ star ပုံလေးပေါ်သွားပါပြီ။အဲ့တော့ module 2 ကိုပြန်တော့ထပ်ထည့်ကြည့်ပါမယ်။ module 2 ကအောက်ဆုံးမှုတွေ့ ပေါ့နော်။ဒီ module 2 ထဲမှာ status ဆိုတဲ့ folder လေးတစ်ခုစောင့်မယ်။new directory static static ထဲမှာ description ဆိုတဲ့ sense folder ဆောင်မယ် description description or description ထဲမှာဒီကိုထည့်ခြင်းတဲ့ image တွေပေါ့နော် down copy ခုမယ် control c copy ဟိုဒီ description ထဲမှာ right click paste ချလိုက် name က icon.bmg okay add ဒါတဲ့တော့ module 2 ထဲမှာ icon png ဆိုတဲ့ file တွေကိုရောက်သွားပြီ။ဒါ server rerun ပြန်လုပ်မယ်။ okay ethereum line နဲ့ run နေပြီ။browser refresh ပြန်လုပ်မယ်။module 3 dule module 2 ပေါ့နော်။ Okay, that's now the node. Penny tare rotate bit item on steady. ကျွန်တော်တို့ဒီထည့်ပြလိုက်တဲ့ module 2 static as a description ထဲမှာထည့်ပြလိုက်တဲ့ icon ပုံလေးကဒီ module ရဲ့ icon ပုံလေးအဖြစ်ဒါသူကဖော်ပြပေးနေမှာဖြစ်ပါတယ်ကျွန်တော်တို့ jar ပုံလေးကို png ပေါ့နော် jar လာလာပပပုံလေးတွေကိုကိုယ်ကတော့ဒီဇိုင်းဆွဲပြီးတော့ကိုယ့်ရဲ့ module လေးမှာပေါ့နော်ဒီမှာကျွန်တော်တို့တခြား app တွေဆိုရင်ဒီမှာ POS to C to C ဆိုရင်သူက C ပုံစံ C icon လေးတွေထည့်ပြထားတယ်။နောက် test node ဆိုရင်ဓာတ်ရိုက်ပုံစံလေးတွေ point to C ဆိုရင်ဒါ C-type ပုံလေးတွေပေါ့နော်ဒီလိုထည့်ထားတယ်။ကျွန်တော်တို့ကလည်း row panel module နဲ့ live pad icon ပုံလေးတွေကိုတွေ့ချင်ပြီးတော့ထည့်ပြီးလို့လည်းရပါတယ်။ကျွန်တော်တို့ဒီမှာဆိုရင် MO DULE module လိုရိုက်ရှာကြည့်လိုက်ရင်ကျွန်တော်တို့ module 1 star ပုံလေးနေပါ module 3 star ပုံလေးနဲ့ module 2 star ပုံလေးနဲ့ သူကလည်းသူလက်လက်ပတ်ပါလေ ပေါ်လာတာကိုတွေ့မြင်ရပြီဖြစ်ပါတယ်။ဒီ module ထဲမှာကျွန်တော်တို့ထပ်ပြီးတော့အသေးစိတ်ပေါ့နော်ပြုရင်ပြောင်းလဲကိုယ်ကတ်စတမ်ဒီစိတ်ကြိုက်ပေါ့နော် custom မှာစိတ်ကြိုက်မိမိရဲ့စိတ်ကြိုက်ပြုရင်ပြောင်းလဲဓာတ်တွေကို native sketch တွေမှာအသေးစိတ်ထပ်ပြီးတော့လေ့လာဆွေးနွေးသွားကြမှာဖြစ်ပါတယ်။
저 그거 소이노 모두 동구고 가스테노 후라레마 크레이 로다 사바바마 인스톨 로다 폼이 티나 아오미엔 도아비 피바이 오케이 제주와 see you next discussion.